ဟာရအခုဆိုရင်ကျွန်တော်က byte setting နဲ့ depth setting နဲ့မလိုရသေးဘူး depth ဆိုရင်လည်းအခု depth ကိုကြည့်လိုက်လို့ရှိရင်ဘာဖြစ်လဲမီတာဖြစ်ရင်ကျွန်တော်ဒီကျွန်တော်တို့ဒီ rectangular ကြီးဖြစ်ရင်ဒါ air flow ကတကယ်တမ်းမကောင်းဘူးဘယ်လိုချင်းနေကျွန်တော်တို့သုံးလဲဆိုတော့ space မရှိတော့အခါကျမှကျွန်တော်ဒီလိုသုံးတာ space ရှိနေတည်းရတော့ကျွန်တော် air bone နဲ့ပဲသုံးမယ်ဟာနော်အခုအနေထားကြည့်သူ setting ကကျွန်တော်တို့လိုချင်တဲ့ setting မဟုတ်ဘူးဒါဆိုရင် depth setting နဲ့ depth တွေ byte တွေဆွဲရမှာဆိုကျွန်တော် air bone နဲ့လိုချင်တယ်ဟာနော်အခုကမီတာကြီးဖြစ်အဲ့ဒါကြတော့ကျွန်တော် airbo တွေတက်တယ်မချိန်ဘူး byte ဆိုရင်လည်းကျွန်တော် byte တွေကဒီမှာသုံးနဲ့ဟိုမှာထားပါတော့ကျွန်တော် pvc byte ဆိုတာဟုတ်ပြီ byte setting ကတော့မှန်နေပြီအဲ့လို byte တွေတက်တယ်ကိုဘယ်လို setting လုပ်ရလဲအရှင်ဒီဓာတ်တွေအကုန်လုံးက project template setting နဲ့မှာပဲလုပ်ရမှာဟုတ်တယ်နော်အဲ့အတွက်ကြောင့်ကျွန်တော်က byte setting depth setting တွေ create လုပ်လို့မှာ supply ဆိုရင် supply နဲ့ပတ်သက်တဲ့ depth setting return နဲ့ပတ်သက်တဲ့ depth setting ဟုတ်တယ်နော် depth ဆိုရင် depth ကတော့ setting တခုတည်းလုပ်ရပြီဟုတ်တယ်နော် byte မှာပဲသူရဲ့ material ပုံမူတည်တော့သူရဲ့different type different byte setting တော့မှာဥမာကိုတုံးတဲ့ bahasa တွေကိုတုံးလာတယ် fire လာ gas လာဟုတ်ရနော်ဟို plumbing မှာသူက byte တွေအမျိုးစားအများကြီးခွဲရတာ plumbing တကူရဟို underground byte တွေရှိရပြီးရင် visor တွေကိုတက်လာတဲ့ဟာရှိရပြီးရင် unit တွေဝင်ပါ byte တွေတုံးလာတယ်ဒီလိုရှိရချို့ကတော့ copper တုံးတယ်ချို့ကတော့ဒီ byte တွေက water byte တွေက http တွေကတော့ကျွန်တော် upvc လောက်ပဲတုံးလာတယ်ချို့က copper တုံးချို့က stainless steel တွေအဲ့လိုမျိုးတွေကျွန်တော် requirement ကိုမူတည်တော့ byte setting ကိုကျွန်တော်လုပ်ပေးရမှာအဲ့ဒါမှာ real byte setting အင်မှာတွေ့ရတိုင်းကိုမြင်ရမှာဟုတ်နော်ကျွန်တော် depth ကိုအရင်လုပ်ပြမယ် depth setting ဟုတ်နော် depth setting ဆိုတော့ဘယ်ထဲသွားမလဲ depth ဆိုချင် system အောက်မှာကိုရှိရနော်ဒီ element တွေ mechanical element တွေ 3D element တွေ 2D element တွေကတော့ wire တွေပါရေပေါ့နော်ဒီ ray ဘုံဘာမှာရှိရ system အောက်မှာရှိရ ray ဘုံအကုန်လုံးက 2D 3D element တွေများတယ်အဲ့နော်အဲ့မှာကျွန်တော်ဆွဲချင်တဲ့ဟာတွေ HVAC နဲ့ပတ်သက်တာဒီထဲမှာသွားယူ mechanical equipment နဲ့ပတ်သက်တာဒီမှာယူမယ် plumbing solution နဲ့ပတ်သက်တာဒီမှာအကုန်လုံးရှိတယ်ဟုတ်နော် electrical နဲ့ပတ်သက်တာဒီမှာအကုန်ရှိတယ်ဒီ balance တွေမှာအကုန်ရှိတယ်ဟုတ်နော်အဲ့ဒီမျိုးတစ်ခုချင်းတစ်ခုချင်းဟိုကသွားကြည့်ဟုတ်ပြီကျွန်တော် HVAC byte debt ဆွဲမှာဖြစ်တဲ့အတွက်ကြောင့် balance အောင်မှာရှိရတယ် HVAC အောင်မှာရှိတယ်ဟုတ်နော်ပြီးရင်ကျွန်တော် debt ဆွဲမှာဖြစ်တဲ့ debt ဒါ debt အခု debt setting လုပ်မှာနော်ကျွန်တော်တက်ဆွဲလိုက်ပြီကြိုက်တဲ့တက်တစ်ခုဆွဲလိုက်ဟဲ့နော်ကျွန်တော်ဆွဲလိုက်ပြီဆွဲလိုက်ပြီးရင်ကျွန်တော်ဒါလေးကိုဆလတ်မှတ်ဟဲ့နော်ဆလတ်မှတ်ပြီးတော့ edit type ထဲမှာသူကဘာရှိလဲဆိုတော့ဒီ properties ကိုသွားကြည့်မယ် property ရဲ့ edit type ထဲမှာဒီမှာကျွန်တော် edit type မှာသွားပြင်တော့ပြီးရင်ကျွန်တော်ဘာလုပ်ပြရမလဲ GBK GBK အဲ့ရတခုတော့ program မမေ့နဲ့ဟဲ့နော် GBK GBK လုပ်ပြီးတော့ကြည့်တာကိုကျွန်တော်ကဘာဖြစ်လဲအာ SE SCD လို့ခြောက်ပေးမယ်ဟဲ့နော် SC တောင်းမပေါ်အဲ့ကအာ supply adder အဲ့လိုမျိုးလည်းရေးရင်ရေးလို့ရတယ်အရှိကောက်ရေးရင်တောင်းမ shortcut SCD ရေးလိုက်မယ်ဟဲ့နော် SCD echo အဲ့လိုမျိုးတောင်းမအခုခုပေါ့ဗျာအဓိပ္ပာယ်ရှိတဲ့ mini name တစ်ခုခုတော့ပေးရမယ်ဟဲ့နော်အဲ့ပြောကျွန်တော်ပြောလဲ okay ဆိုပြီးတော့နှိပ်လိုက်ဒါဆိုရင် supply adder ကျွန်တော် create တစ်ခုလုပ်ပဲပြီးရင်အဲ့မှာဘယ်မှာသွားပြင်ရလဲ fitting ရဲ့ဘယ်ထဲမှာသွားပြင်ရမလဲrouting prefer ထဲမှာသွားပြင်ရအောင်ဟုတ်ရနော်အဲဆိုရင် edit routing prefer ထဲဟုတ်ပြီအဲ့မှာကျွန်တော်ကြည့်လိုက်လို့ရှိရင်အခုဘာဖြစ်နေလဲ air bone မှာဘာဖြစ်မီတာကြီးဖြစ်ဟုတ်ရနော်ကျွန်တော်တို့က air bone ယူရမှာအဲ့မှာ air bone မှာမီတာ m rectangular air bone radius ဟို one weight ယူမှာဟုတ်ရနော် weight နဲ့တစ်ဆယူမှာဟုတ်ရနော် weight က200ဆိုရင်သူက200 radius ချိုးဟုတ်ရနော်အဲ့ဒါ155လည်းယူ155 elbow ကအရင်ကြီးသွားရေနေရာအရင်ယူ055လည်းရှိရခါကြလို့ရှင်2ကတော့အရင်ကြီးသွားပြီ radius ဟာနော်ပုံမှန်ကတော့1 width ဟာနော်ဟုတ်ပြီခါလေးကြလို့ရှင်ကျွန်တော်လိုချင်တဲ့ဒီ width တွေမရှိဘူးပမာသွားယူရခါကြရင်နည်းပဲရှိတယ်ဒီ expand လုပ်လိုက်လို့ရှင်ဘာမှမရှိနည်းတစ်ခုပဲရှိတယ်အဲ့ဒါဆိုဘယ်လိုလုပ်ရမလဲဒီလားဒါတွေကအကုန်လုံးက family တွေအဲ့ဆိုတော့ low family ဆိုပြီးတော့သူရှိတဲ့လမ်းကြောင်းမှာကျွန်တော်သွားပြီးတော့ that fitting rectangular အခု that ကဘာ rectangular ကိုဘာဘာကို fitting လုပ်နေတာလဲ rectangular ကို fitting လုပ်နေတယ်အခုကျွန်တော်လိုချင်တာ elbow ထဲမှာဒီမှာရှိတဲ့ဟာတွေကိုခေါ်ထည့်ခဲ့ရမှာကိုလိုချင်တဲ့မီတာလား pv လားဘာညာပေါ့အဲ့ဒီမှာအကုန်ရှိတဲ့ဟာကိုဒီထဲမှာအကုန်လိုချင်အကုန်လုံးကို shift နဲ့ကောက်ပြီးတော့ခေါ်ထည့်လာရင်ဒီထဲကိုရောက်လာခဲ့မယ်အဲ့တော့ကြာမှာကျွန်တော်ဘာလုပ်မလဲဒီထဲမှာသွားပြီးတော့ယူရမှာဟုတ်ရနော် elbow အတွက်ဟုတ်ပြီဟုတ်ပြီ byte တွေက oh sorry debt တွေက
D เนี่ยถั่วมาล่ะ Before Junction ไตก็ D เนี่ยถั่วล่ะ Tab เนี่ยถั่วล่ะมาล่ะอุ้มจ้ะเมด้าก็นี่ลาပြီးတော့ Tab ตัวခုถั่วมา Branch ตัวခုถั่วလို့ရှိရင် D เนี่ยถั่วล่ะကျွန်တော် Tab เนี่ยถั่วล่ะ Tab เนี่ยပဲถั่วเลยเนาะ Pipe ဓာတ်တွေကိုအမြဲတမ်းတက်မဲ့ Sin O ကြီးဟောနေမယ်ဓာတ်တွေကအမြဲတမ်းတက်မဲ့ပဲถั่วล่ะ Pipe တွေအားလုံးက D เนี่ยถั่วล่ะ Pipe တွေက D Cable Tree Trunking တွေအားလုံးက D เนี่ยถั่วဟာเนาะဒါဆိုရင် Prefer Junction တိုက်ကကျွန်တော်ပြောရတော့ဟိုမိန်တက်တစ်ခုကြီးလာပြီအဲတော့မှကျွန်တော် branch တစ်ခုထုတ်မှာဟုတ်နော်အဲဆိုရင် tab နဲ့ထွက်မှာအဲ့ဒါကိုပြောတာဟုတ်နော်အဲ့ဒါကို tab ပြောတာဟုတ်ပြီအဲ့မှာကျွန်တော်တို့ကထုတ်ပြီ junction မှာ prefer junction တိုက်က tab အဲ့လိုထုတ်တဲ့ junction ဆိုတာအဲ့လိုထွက်မဲ့ဟာထဲမှာဘယ်လိုမျိုးမျိုးစားကိုသုံးပါလဲတိတ်ကောက်နဲ့ထွက်ပါလားဟို bb နဲ့ထွက်ပါလားကျွန်တော်တတ်မှတ်ပြရတော့ဟုတ်နော်ဒီခုလာကြည့်မယ်နော်ကျွန်တော်ကဟုတ်ပြီဒါ main တက် SAD ဆိုရယ် main တက်လောက်ပဲဟုတ်နော်ဒါတော့နောက်ပြန်ပြန်မယ်ပြီးရင်ကျွန်တော်ဒီမှာဟုတ်ပြီဒါနှစ်မျိုးရှိတယ် tab နဲ့ထွက်တယ်ဒါ take off နဲ့ထွက်တယ်ဒါစမောဘဒီမှာ supply key လို့ဖြစ်အောင်ဖြစ်တယ် supply key ဟုတ်နော်ဟုတ်ပြီနောက်တစ်ခုကဘယ်လိုလုပ်ထားမလဲဆိုတော့ဒီမှာတော့ဒီလိုင်အလန်းကြောင်းပဲရှောင်းပြီးပြနေမယ်ဟာလားနှစ်ခုရှိတယ်ဒီကောင်းက take off ဒီကောင်းက pv ဟာလားနှစ်ခုရှိတယ်ဒါ take off နဲ့ထွက်တာဒါ pv နဲ့ထွက်တာကျွန်တော်ကဒီမှာတော့ rabbit ရဲ့ dams ကတော့ bv လို့ပြောတယ်ကျွန်တော်အပြင်မှာခေါ်တာဒါ split damper လို့ပြောတာဒီနားလေး split damper ပြောလေးလည်းလည်းတော့သူက main ကနေလေးလာတဲ့ခါဒီလိုသွားဖို့ကြည့်သူ့လေးလည်းလည်းညောင်းပေးရတယ်အဲ့ဒါမှာဒီကလာတဲ့နေရာဒီကိုဖွင့်ပါဟုတ်ကဲ့နော်အဲ့တော့ကျွန်တော်ဒါကို split damper လို့အပြင်ကသူက engineer ကခေါ်ကြတယ်ကျွန်တော် rabbit မှာတော့ bv လို့ပြောတယ်ဒီကောင်က take off နဲ့ထွက်လာ take off ဒီကောင်ကတက်မျိုးစား prefer ကျွန်တော်လိုချင်တဲ့တိုက်တာ take တက်နဲ့ထွက်မယ်ဒီမဟုတ်ဘူးပြီးတော့ထွက်လာမှာtake off နဲ့ထွက်မှာလား bb နဲ့ထွက်မှာလားဒီလိုအနေထားကဘယ်လိုနေထားသုံးလဲဆိုတော့ riser တွေမှာအဓိကသုံးတာဟို sticky brush riser နဲ့တက် riser နဲ့ shelf ကနေတွက်လာလို့ရှိရင် bb နဲ့သုံးလို့မရအောင်ဘာဖြစ်ဆိုနေရမရှိဘူး ed dot split down မှာထည့်ဖို့အတွက်ဟုတ်နော်ဒါဆိုရင်ကျွန်တော်အချင်းလေးပုံပုံပြီးတော့ take off နဲ့သုံးမှာလားတက်မှာ bb နဲ့သုံးမှာအဲ့နှစ်ခုကိုစဉ်းစားပြတာဟုတ်နော်ဟုတ်ပြီကျွန်တော်ကဟုတ်ပြီ extension မှာကျွန်တော်ပဲဖြစ်တယ်ဒီမှာ bb နဲ့ထွက်မယ်လို့ကျွန်တော်ကပြောတယ်ဟုတ်ပြီကျွန်တော်လိုချင်တဲ့ bb ကဒီမှာရှိတာအမကြီးကြီးဒီ junction ထွက်တဲ့အခါမှာ pv ရှိတာမရှိဘူးဟုတ်နော် pv မရှိရင်ဘာလို့ဒီ family မျိုးစားမရှိရင်ကျွန်တော်ဘာလို့လဲ low family low family ဖြေရသွားမယ်တက်ရဲကိုသွားမှာပြီးရင်ဘာလို့သွားမလဲ fitting ဖြေရသွားမယ် rectangular ဘာယူမလဲ step ဟုတ် step step ဖြစ်တဲ့အတွက်ကြောင့် step သုံးမယ်ပြီးမှဘာယူမလဲဒီမှာ pv ဆိုတာရှိတယ်။ဟုတ်နော် pv နဲ့ကျွန်တော်တော့လိုက်ပြီ။အဲ့တော့ကြာမှာဒီ family ကဒီထဲဝင်လာခဲ့ပြီ။ကျွန်တော်ဘယ်မှာ pv ကိုရွှေ့လို့ရသွားပြီ။ဟုတ်နော် cross cross ဆိုတာဥမာဖြတ်သွားတဲ့ဟာကိုပြောတာ။ဆိုတော့အဲ့လိုဖြတ်သွားတဲ့ဟာကိုကျွန်တော်ပြောလဲ။ဒီကအနည်းဆုံးကတော့ဘာပြောလဲ။ rectangular cross standard ကိုပဲကျွန်တော်အသုံးမှာ cross ဖြတ်တဲ့နေရာ။ဟုတ်နော် transition transition ဆိုတာကသူကဘာပြောလဲဆိုတော့ကျွန်တော် transform ဖြစ်သွားတယ်။ density 600 300ကနေပြီးတော့400 300ဖြစ်သွားတယ်။အဲ့လိုကြာအဲ့ဒီနေရာကို transition လို့ပြောတာဟုတ်နော်ဒီမှာပဲဆက်လာဒီမှာရှိပြီလားဒါကို transition လို့ပြောတာဟုတ်နော် transform ဖြစ်သွားတယ်သူကဓာတ်ဆိုင်အကြီးအကဲနဲ့အသေးကိုပြောတာဒီနေရာလေးကို transform ဖြစ်သွားတာအဲ့နေရာမှာကျွန်တော်တို့နားလည်မှုလွဲတာတချို့တွေကဘာနဲ့တွက်လဲဒီကနေ့ဒီဘော offset ဖြစ်ကြတယ်ဟုတ်နော် AutoCAD မှာ offset ဖြစ်ပြီးတော့ဆွဲတာအမှန်မဟုတ်ဘူးတကယ်တမ်း rectangular နဲ့ဆွဲ angular နဲ့ဆွဲရမှာဒီလိုမျိုး angular နဲ့ဆောင်းဆွဲရမှာလေးဆက်လာတာ55လား55ဆိုအကောင်းဆုံးပဲ design effort က55အကောင်းဆုံးပဲ55ဒီ angle ကအကောင်းဆုံးပဲဒါမဲ့ဒီ contractor တွေကတော့ဘယ်လိုပဲလုပ်ကြရဲဆိုတော့55ပဲလုပ်ကြသူတို့က55ဆိုရင်ရှိသွားတယ်သူတို့ဆွဲလို့အဆောင်ကြီးလို့ဖြစ်သွားတာဖြစ်တာဒီလိုလေးသွားပါအဲ့ဆို effort ကောင်းတယ်ဒါမဲ့သူတို့ကတော့ဘာဖြစ်လဲဆိုဒီနေရာလေးကအရင်အများအချိန်ဟိုလေးကိုကြစိတ်များတယ်ဗျာ contractor အဲ့လိုမလုပ်55ပဲလုပ်ကြတယ်အဲ့အရာလေးကိုသူကပြောတယ်သူတို့က transition လို့ပြောတာအဲ့မှာမှချိုးမှာဘယ်လိုချိုးမှာလဲ55နဲ့ချိုးမှာလဲ55နဲ့ချိုးမှာ30နဲ့ချိုးမှာလားကိုက air flow ကောင်းကျင်တော့55ပေါ့ကို design ကောင်းလို့ကျင်တော့
15နဲ့ချိုးဆိုတော့ဒါမဲ့ contractor တွေကများတော့လည်းသူတို့လောက်ကြတာ25နဲ့ပဲလောက်ကြတယ်ဟဲ့နော်တကယ် install လောက်ကြတာဒီ fabricate လောက်တာပေါ့ပြီးမှမှကျွန်တော်ကချိုးဒီဓာတ်တွေကဗာပြ rectangle ကြီး round ဖြစ်သွားတဲ့အနေထားလေးရှိတယ်အဲ့ဒါမှကြာမယ် rectangular round တော့မှာလားအဲ့ဒါကိုကျွန်တော်ကယူမယ် and rectangular sorry and rectangular to round ဗာပြလဲ 45 degree နဲ့တော့မှာလားဟဲ့နော်ပြီးတော့ချိုးဒီဒီ rectangular shape multi shape ကနေပြောပါပြတယ် oval rectangular နဲ့ oval ဖြစ်သွားတဲ့အခါမျိုးတွေရှိကောင်းရှိနိုင်တယ်။ကိုကမရှိဘူးဒီ project မှာမရှိဘူးဆိုနန်းထားတယ်သုံးချက်မလို့။ဟုတ်ရနော်။ပြီးရင်ဒီ transition oval နဲ့ round နေအဲ့ဒါတွေကဖြစ်တော့ဖြစ်ခဲ့မရှိလို့ဟုတ်ရနော်။ oval ချုပ် project ရတော့ oval သုံးတယ်။ oval သုံးမယ်ဆိုတော့ထည့်ပေါ့။ဟုတ်ရနော်။ချုပ် site တွေ draw တွေ့ပြီးတော့ oval တွေရှိတယ်။ဟုတ်ရနော်။မရှိဘူးဆိုရင်တော့ဟိုနေသုံးအမ union union ကဘာကိုပြောလဲဆိုတော့ကျွန်တော်ပြရမယ်နော် union ကိုကျွန်တော်ကဒီမှာ m rectangular union standard ကိုပဲကျွန်တော်ထားတယ်မလို့ union ရဲ့ဟာဒီ setting နဲ့မဆိုင် split ဖြစ်တဲ့အခါမှာပေါ်လာမဲ့ဟာကိုပြောတာဟုတ်နော်အဲ့ဒါကိုကျွန်တော် cap ဓာတ်တစ်ခုဆွဲတိုင်းဆွဲတိုင်း tap cap အဖုံးပိတ်မှာလားကိုကမပိတ်ချင်ဘူးလားပိတ်ရင်အဖုံးကိုတော့တတိဖြတ်ပြီးရင်ဆက်ဆွဲနေရမှာဟုတ်နော်နည်းပဲထားမှာ okay အဲ့ဆိုရင် scd နဲ့ပတ်သက်တာဟာကျွန်တော်ဆွဲသွားပြီအဲ့ဆိုကျွန်တော်ကဘာပြလဲ system end နေပြီးတော့ဓာတ်ကိုတော့ဆွဲပါမယ်။အဲ့ဆိုတော့ဟုတ်ပြီကျွန်တော်အခုလုပ်လိုက်တာ SCD တွေလုပ်နေတာပြီးရင် type selector မှာသွားကြည့်တော့ကျွန်တော်ခဏဖန်တီးလိုက်တဲ့ဟာဟုတ်လားခဏ duplicate ပွားလိုက်ပြီးတော့ဖန်တီးလိုက်တာဟာပါလဲ SCD ဒါဆိုကျွန်တော်ဒီ type selector မှာသွားယူရမှာကိုတကယ်ဖန်တီးရမှာ existing ကိုကျွန်တော်ကြည့်တော့ကျွန်တော်သဘောမကျဘူးကိုသုံးပါလဲမဟုတ်ဘူးအဲ့ဆိုကျွန်တော်ကဘာပြလဲကိုဖန်တီးရတဲ့အစ်စ်ကိုသွားယူမှာ type selector နေပြီးတော့ဒီမှာ SCD ဆိုတာရှိလာပြီဟုတ်နော်ဒီမှာပါလို့မယ် SCD ပြီးမယ်ဟုတ်နော်စစတိုက်ကိုပုံပြီးပြီးရင်ကိုလိုချင်တဲ့ weight နဲ့ height မှန်ရလား offset ကလည်းမှန်ရလားသွားကြည့်မယ်မှန်ပြီဆိုတော့မှ reference level ရတဲ့ level 1ကျွန်တော်ဆွဲနေတာ floor plan level 1ဟုတ်နော်အခုကတော့ lighting ထဲမှာသွားဖြစ်နေတာအဲ့ဆိုကျွန်တော်ဆွဲလိုက်တဲ့ဟာတော့ကြည့်ကြည့် air bowl လေးထွက်လာတွေ့လားဟုတ်နော်ဟုတ်နော်မှန်ပြီးခဏတော့ကလို့မီတာမဟုတ်တော့ဘူးပြီးရင်ကျွန်တော်800ကနေပါတော့ထားမယ်ကျွန်တော်900ဖွဲလိုက်တဲ့အခါမှာ transition ပေါ်လာခဲ့တယ်။ဘာကြောင့်လဲဆိုတော့သူက speed နေရာမရှိတဲ့အတွက်ကြောင့်ဟုတ်နော်။အခုကျွန်တော်900 600 900ဆိုရင် the family can never no longer keep in the kind of this kind of level. အခုပြောရအောင်Yeah. Yeah. This one. Oh, really much here. Drop by.No. I thought it was the same thing. When I'm good. I appreciate it. Oh, very much.The family connected network cannot locally connect. Family found the network. In the issue. Oh, what's that?
ဒီမှာကျွန်တော်တို့ transition ဓာတ်လေးကို transition လို့ပြောတာအခု ချိုးလိုက်တာကဘာလောက်လဲ 45 30 degree နဲ့ချိုးလိုက်တာဟာဒီပေါ့နော် ပြီးလို့ရှိရင်အဲ့မှာ ထွက်လာမယ်ဟာ ဓာတ်လေးကို select မှတ်မယ် ပြီးလို့ရှိရင် right click ကျွန်တော်ဒီကနေပြီးတော့ တက်ကနေပြီးတော့ dash ဆိုပြီးတော့ကျွန်တော် ကြည့်လိုက်လို့ရှိရင်ဘာဖြစ်လဲဒါ BV ဟုတ်နော်ဒါဆိုအခုကျွန်တော်ထားတဲ့ဟာအမှန်လားလေးလေးအားလမ်းကြောင်းဟာဒီဘက်ခြမ်းဖြစ်ပုံများတယ်ဟုတ်နော်ဒီမှာကြည့်လိုက်လို့ရှိရင်သူကစပစ်တန်မှာဘေးဘက်ခြမ်းလှည့်ဒီဘက်ခြမ်းလှည့်အဲ့ဒါဆိုကျွန်တော်ဘာလုပ်မလဲဒါလေးကိုဆက်လက်မှတ်တယ်ပြီးလို့ရှိရင်ကျွန်တော်ဖလစ်လေးရှိရဖလစ်လေးကိုကလစ်လောက်လိုက်နေဒီဘက်ခြမ်းလှည့်ပါတယ်ဟ
ဒါလေးကိုဆက်လက်မှတ်ကြိုက်တဲ့ဟာကိုခုခုဆက်လက်မှတ်ပြီးလို့ရှိရင် edit တိုက်တယ်မှာကျွန်တော်ပါတော့ပြင်မယ် routing prefer မှာပါပြင်မယ်ကျွန်တော် take off လို့တင်ပြလိုက်မယ်เนาะကိုလောက်ကျင်တာကိုကိုပြသွားတင်ပြင်ဒီမှာ edit ပြန်အငြင်းတန်း edit ပြန်လုပ်လို့ရတယ်ဟုတ်เนาะအေးမှာထွက်လာတဲ့ဟာကိုပြောပါမယ် take off ဖြစ်သွားမှာဒါဆိုရင် take off နဲ့ထွက်လာတာရှိရှိမှာတတ်ကြည့်ရအောင်ဟုတ်လားမှာဖြစ်လေကြည့်ဒီမှာတော့ကြည့်လို့ရှင်ဒီမှာ BV ဒီဘက်ချက်မှာ take off ဟိုက BV ပြင်ပြင်ချင်းဒါလေးကို select မှ edit တိုက် rocket paper ထဲမှာဒီကျွန်တော်တက်မှာပါဖြစ်တယ်သွားပြင်မယ်ဟဲ့နော်ဒါလေးကရန်သွားပြီးပြီးရင်ကျွန်တော်ကဘာလုပ်မလဲ byte တွေလုပ်မှာဟဲ့နော် byte ဆွဲမှာကျွန်တော် byte ဆွဲမှာဟုတ်ပြီ byte ဆွဲဖို့အတွက်အေးမှာ RGB အတွက်လည်းကျွန်တော်ပြင်ပြီးတော့လုပ်ရတယ်ဒါလေးကို select မှန်အဲ့ဒီတိုင်း duplicate RAD တဲ့ return address ဆိုမှာပြောလဲ RAD ပြန်ရေးဟုတ်ရော
အဲ့လိုမျိုးတွေပါပြည်လဲဒီမျိုးတွေဟာ RAT SAT staking pressure rise နဲ့ SPT အဲ့လိုမျိုးတွေဘယ်တော့ kitchen exhausted တို့ toilet door တို့အဲ့လိုမျိုးတွေပါပြည်လဲအဲ့မှာကိုကိဂျူဘီကိတ်ဂျူဘီကိတ်ပေါ်လာဒီကောင်ကိုဆက်သုံးလို့ရတယ်ဟုတ်ရောပြင်ဆင်မလို့တော့ဒီ routing preference ကပြင်ဆင်မလို့တော့ပြီးသွားပြီဟုတ်ရောတက်ကအကုန်လုံးအတူတူပဲဖြစ်နေတယ်ကြောက်ဒါပေမဲ့ pipe မှာတော့မရဘူးဟုတ်ရောဒါဆိုရင်ကျွန်တော်နောက်တစ်ခုက pipe ကိုဖန်ပြမယ် pipe ဆိုပြီးတော့ဟုတ်ရောpipe ဆိုပြီးတော့ pipe ကိုဖန်ပြမယ်ဒီကကျတော့ pipe ကိုကျွန်တော်ကပါပြတယ် water pipe ဆိုတော့ plumbing pipe ကိုကျွန်တော်ကဒီကကျတော့ water pipe duplicate ကိုကျွန်တော် water လို့ပြီးလိုက်မယ်နော် water pipe လို့နော်ໃຊလို့ဘာနာမည်ရှိတဲ့အသေးပဲရှိတဲ့နာမည်တစ်ခုတော့ပြီးပေါ့ဟုတ်နော်ဟိုကໃຊလို့ပြီးလို့ရတယ်ပေါ့နော် water pipe water pipe တော့ကျွန်တော်ဖန်ပြတယ်ပြီးရင်ပါလုပ်မယ်ပြည့်ရသွားမယ်အခုလုံးစက်တင်နေရပြည့်ထဲမှာရှိတယ်routing preferred မှာရှိရယ်ဟုတ်နော်ဟုတ်ပြီ water pipe ကအခုကကျွန်တော် copper နဲ့သုံးတော့မယ်ဟုတ်နော် copper နဲ့သုံးတော့မှာဖြစ်တဲ့ကြောင့် copper ရေသုံးမယ်ဟုတ်နော်ပြီး minimum pipe size ကအခုမှကျွန်တော် define လုပ်လာတာဟာ minimum pipe size ကအနည်းဆုံး6အများဆုံးက250အဲ့လောက်ထိ water pipe ကအဲ့လောက်ထိမများဘူးဟုတ်နော်ပြီးရင် elbow elbow မှာလည်းကျွန်တော်ဗာသုံးမယ်ဆိုတော့ m မှအမ်ဘန်ပါပြည်လဲကျွန်တော်တို့ PPC ပဲသုံးမယ်ဟုတ်နော်ဒီမှာကကျွန်တော်ကော့ပါနဲ့ဝါတာပိုက်ကိုဘာနဲ့သုံးလဲဆိုတော့ကော့ပါနဲ့မသုံးဘဲနဲ့ PPC နဲ့သုံးပါပြည်ဆိုရင်စကက်ပတ်စတစ်ပါပြည်လဲ HDB project လို့ပြောဟုတ်နော် HDB project ဆိုတော့ကျွန်တော် plus schedule 14နဲ့သုံးမယ် minimum file size ကဆန်နာမစီမပိုက်ဆိုင်က250အဲမှာဒီမှာပြည်တဲ့ M band ပါပြည်တဲ့ PVC schedule 40ဒီမှာလည်းပြည်ညာပိုက်ဆိုင်ကိုကျွန်တော် define လုပ်နေမစီမပိုက်ဆိုင်ပိုက်တွေကတည်နေလားတက်နေလားတည်နေတော့မယ်ဟုတ်နော်ဂျန်ရှင်းမှာလည်းပါပြည်တဲ့ MD reducing sanitary တည်ထွက်သွားတဲ့နေရာလားသူကဟုတ်ပြီပိုက်ကကျွန်တော်လာခြင်းကပိုက်က32နဲ့လာတယ်အဲမှာ brand က20နဲ့ထွက်တယ်အောင်စနေကနေဆက်ထွက်။ဆက်ဆက်ထွက်တော့အိမ်မှာတီလေးမရှိဘူးလား။တီလေးကပြောပါဖြစ်လဲဆိုတော့ကျွန်တော်ဟဲ့နော်။တီကကျွန်တော်ပိုက်တစ်ခုထွက်လာပြီဒီမှာ။ပိုက်မှာဆိုဒါကတီလို့ပြော။ပိုက်လို့ပြောရဲဒါကတီ။ဟဲ့နော်။တီပြီးတော့ကျွန်တော်ဒီလိုထွက်လာခဲ့တယ်။ตัวเอลโลดิโลเรจูซิ่งဖြစ်သွားတယ်ဟဲ့เนาะဒီလာက32ဒိုင်မီတာဒါ20ဒိုင်မီတာဟဲ့เนาะအဲ့လိုထွက်တော့ဒီတီလေးကပါပြည့်ရေจูซิ่งဒီ site ပုံမျိုးကြောင့်เรจูซิ่งလုပ်ပြည့်ရယ်အဲ့လိုမဟုတ်เรจูซิ่งမလုပ်လို့ရှိဖြစ်တယ်ဒီကောင်ရကြီးပြကြီးနေပြီးဒီကောင်ရပုံဖြစ်သွားဒီလိုမျိုးဖြစ်သွားအဲ့ဆိုမပါဘူးဒါ5 site ပြောင်းတဲ့အတိုင်းကိုဒီတီလာတဲ့အတိုင်းပြောင်းပြီးမှာအဲ့ဒါကိုเรจูซิ่งလုပ်ပြည့်လို့ပြောတာဟဲ့เนาะအဲ့တော့ကျွန်တော်ကပါရွေးတယ်empty reducing လို့ရေးတာဒီမှာဟုတ်နော်ဒီမှာလည်းပါပြည်လဲကျွန်တော်က minimum pipe size maximum pipe size ဆိုတာရှိတယ်ဟုတ်နော် cross ဆိုခုနကလည်းကျွန်တော်မပြောပြရသေးဘူးအဲ့ဒါကိုရိုးပဲချိန်တဲ့ဟာကိုသုံးလို့ရကြည်တယ်မှာဒီ cross ဆိုတာဘာလို့လဲကျွန်တော်ပြီးရင်ပြောပြမယ်နော်15 maximum ဟုတ်ပြီ transition မှာလည်းကျွန်တော်ကပါသုံးမယ် transition ဆိုတာလည်း pipe size တစ်ခုနဲ့တစ်ခု transform ဖြစ်သွားရင်အားလို့လည်းပါပြည်လဲ m reducer နဲ့ transform သူကဒီလို reducing ကိုလည်းသူကလည်း pipe size ပြောင်းတဲ့အတိုင်းကိုလိုက်ပြောင်းပေးပါဟုတ်တယ်နော်အဲ့လိုမျိုးပြောရင် reduce လုပ်ပေးတာဒါဆိုရင်လည်း minimum pipe size maximum pipe size ကို define လုပ်ပြီးရင် union ကဘာပြောလဲဆိုsorry ခုန cross ဆိုတာ cross ဖြတ်သွားတဲ့နေရာကိုပြောတာ union ခလိကြမှာပါကျွန်တော် split ဖြတ်တဲ့ဟာကို union လို့ပြောတာဟုတ်တယ်နော်အဲ့ဒီထဲမှာကြိုက်တဲ့ဟာတစ်ခုကိုကျွန်တော်ရေးပေးရကိစ္စမရှိဘူး flash ကမထည့်ဘူး pipe မှာကျွန်တော်ဒီ underground pipe မဟုတ်လဲဆိုတော့ flange ထည့်ကြအောင်လို့ဒီလို water pipe က underground လာဆိုကျွန်တော် flange ထည့်ပေးရမယ်ဟဲ့နော်အခုက under ဟိုအပေါ်ထည့်တွေရောက်သွားရင်တော့ကျွန်တော်တို့ထည့်ကြအောင်လို့အဲဒါကို minimum pipe size နဲ့ maximum pipe size define လုပ်ဟဲ့နော်ပြီးလို့ရှိရင်ကျွန်တော် flange machine ကို cap ပြီးလည်းမထားအောင်အဲဆိုတော့ကျွန်တော်ဒီ pipe setting မှာပြီးသွားပြီ water တော့ဟဲ့နော်ပြီးတော့ခုနကကျွန်တော်ပြောတယ် union ဆိုတာဘာကိုပြောလဲဆိုတော့အင်းမှာ modify out မှာဒီမှာ split element ဆိုပြီးတော့ကျွန်တော် select မှတ်လိုက်ရအောင်ဟုတ်နော်ကျွန်တော် split ဖြတ်မယ်ဒီလိုနေရာမျိုးအင်းမှာပေါ်လာတဲ့ဟာဒါဒီမှာ issue ပဲ
ရိုးရိုးပဲပေါ်တဲ့ဟာ split ပဲတက်သွားဒီမှာဒီထဲမှာပေါ်တဲ့ဟာတကယ်တော့ pipe မှာဆိုပိုတိတာရောကျွန်တော် pipe ကိုဆွဲမယ်ခုနဆွဲရဲ့ pipe ဒီကကြာရင်ကျွန်တော်လိုချင်တဲ့ဟာခုနကျွန်တော်ခံကြည့်ရပါတယ် water pipe ဘယ်တော့ဒါလေးကိုဒီ pipe အတစ်ဖန်နေတာ water pipe ပြီးရင်ကျွန်တော် pipe က150ဟို water pipe ကတော့ border ကတော့ဒါကတော့40နဲ့စဆွဲဟုတ်နော်ကျွန်တော်40ဆွဲလိုက်တကယ်တမ်းဒီကောင်ကပိုက်တယ်သူကရှိတ်တက်ထားမယ်ဖြီးဒီကိုသွားကြည့်မယ်ဒါပဲလေအပြင်မှာတကယ်ဝါသားပိုက်ဖစ်တင်တိုင်းကိုမြင်ရပြတာဟုတ်နော်ဒီလိုလေကျွန်တော်အပြင်လဲဆိုတော့ဒီပိုက်ကပြင်တာဖစ်တာလည်းနောက်ပြအောင်လုပ်ရတယ်ဆိုတော့ဒါဆိုတကယ်ဝါသားပိုက်တယ်ဟုတ်နော်အဲ့လိုမျိုးတွေပါပြတယ်ပိုက်ဆိုင်တွေပိုက်စက်တင်ကိုကျွန်တော်လုပ်ပြရမယ်ဟုတ်နော်အဲ့မှာကျွန်တော်ဟို union union လို့ပြောတာဘာလို့ပြောလဲဆိုတော့ခုနကတော့ union ကိုအင်းကျွန်တော် PVC union လို့ကျွန်တော် union လောက်သားတယ်တခုခုပေါ့ဗျာတခုခုလောက်တဲ့ဟာအဲ့မှာပေါ်လာတဲ့ဟာကအဲ့ဒါကိုပြောတာဒါပဲဒါ union ကိုပြောတာ split ဖြတ်လို့ရှိရင်ပေါ်လာတဲ့ဟာဒီပေါ်လာတဲ့ဟာဘာမျိုးစားပေါ်ခြင်းလဲကြိုက်တာကိုပေါ်လို့ရတယ်အိစားမရှိကျွန်တော်ကဒါကိုဖြတ်ဖို့တော့ဟုတ်နော်ဒီမှာ reduce လောက်မှာပေါ့အဲ့လိုနေထားရင်ကျွန်တော် five side ကတစ်မျိုး reduce လောက်ပါတယ်ဒါလည်းအမှ25လားအဲ့နော်25ဆို25ဖြစ်ပါဘူး။ဟုတ်နော်။အဲ့နော် split ဖြတ်လိုက်တာကကျွန်တော် transform လုပ်ချင်လို့ရှိရင် split ဖြတ်လို့ရတယ်။အဲ့တော့ပေါ်လာတဲ့ဟာကိုအဲ့ဖြတ်လိုက်တာကို union ပဲ။ဟိုမှာ union နန်းထားလို့ရှိရင်ကျွန်တော်ဖြတ်လို့ရမှာမဟုတ်ဘူး။သူက initial fitting မပေါ်လာတော့ဘူး union က။ဒါပေမဲ့ face ဖြစ်ဖို့ကလို့က sanitary ဆိုရင် sanitary PVC union ဖြစ်ရင်တော့ပိုကောင်းတာပေါ့။ဟုတ်နော်။ဒါဆိုရင်ပိုက်ဆက်တင်နဲ့တက်ဆက်တင်ပြီးသွားပြီနောက်ပိုင်းတွေကကျွန်တော်တခြားပိုက်တွေလာရင်ကျွန်တော် modeling လုပ်ရင်းနဲ့ဆက်တင်တွေကိုပြောပြသွားမယ်ဥပမာကျွန်တော်ဟို water pipe ဒါမှ sanitary pipe တွေဖန်ပြီးမှာလို့အဲဆိုရင်ကျွန်တော်အခါရင်ပြောပြသွားမယ်ဆက်ဒီ union ကဟို pipe ရဲ့ site ရောင်းထားတဲ့ခါကျလို့ရှိရင်တုံးနေအောင်ပေါ့အဲဆိုတီကြတော့ဆက်ဟိုစိမ့် site ပါလို့တီဆိုတာကဒီမှာလေခဏကြောတက်မှာလေတက်ဆိုနဲ့တက်ရဲ့သဘောနဲ့တူတူပဲဒါမှဆိုတီဆိုတာဘာကိုပြောလဲဆိုတော့ဒီကနေ့ပြီးတော့ကျွန်တော်ကအိမ်မှာနောက်တစ်ခုဆွဲသားနေရှိသေးတယ်ဟုတ်ပြီကျွန်တော်ဒီကနေ့ pipe system ဆိုပြီးတော့ဒီကနေ့ pipe တစ်ခုထည့်ယူပြီးတော့ကျွန်တော်32နဲ့ထွက်သွားတယ်ဆိုပြီးတော့ကျွန်တော်ဆက်ဆွဲလို့ရတယ်ဟုတ်နော်အဲ့ဒါကိုတီးလို့ပြောတာဟုတ်နော်ဒါ reduce လုပ်ပြီးဒီမှာရှိတဲ့အတိုင်းကိုသူက reducing လုပ်သွားပြီးတယ်ဒီ fitting ကနည်းနည်းတော့မှားတယ်အဲ့လိုတော့မဖြစ်သေးဘူးဟုတ်နော်ဒါ family မရှိတော့ family ကျွန်တော်ပြန်ခဲ့ပြင်အစင်တည်ပါအောင်မယ်။ဟုတ်ပြီနော်။အဲ့လိုမျိုးဒါ reducing တိသူက five size ရှိတဲ့အတိုင်းကိုဒီတိရလဲ reduce လုပ်ပေးတာ။အဲ့ဒါကိုပြောတာ။ဟုတ်နော်ဒါတိလေး။ဟုတ်အဲ့ဒါလုပ်ကြည့်လိုက်။